ပြည်ပြည်စုံနဲ့တနင်္လာမနေ့ခင်းများတွေ့တနင်္သာရီအပတ်စဉ်ဆိုးဆိုးဝါးပြည့်စင်နေတဲ့ဒဝဲမြို့နဲ့ထိုင်းနေစားကိုဆက်သွယ်ထားတဲ့ဒဝဲတီကင်းလမ်းဘက်ကိုမော်တော်ယာဉ်တည့်ရဲ့စီစဉ်တဲ့သေးစားပြည့်ပြည့်ဖို့စီစဉ်နေပါတယ်ဒဝဲတီကင်းလမ်းဘက်ပေါ်မှာရှိတဲ့မေတ္တာတီကင်းလမ်းဘက်ကနေရာအများစုဟာပြည့်စင်နေလို့ အန်တီဒီကုမ္ပဏီရဲ့ဆက်ရံတရားတွေအကူအညီနဲ့ဒဝဲတီကင်းမော်တော်ယာဉ်တင်ကရေလိုင်းပိုင်ရှင်တွေရဲ့စူပေါင်းထက်ဝင်ငွေတွေနဲ့ပြုပြင်သွားမယ်လို့သိရပါတယ်။ကျွန်တော်တီကီလာရပါလေ။အော်တစီတို့နားလိုက်ရယ်စောရေးပေါ်ရတာအန်တီတော်တော်များတယ်။ဒီတော့တီကီလာတော်တော်များဖြစ်ဆိုးတာ။ဒီကြောင့်ကောင်းတမားတွေလည်းကောင်းတယ်ကပွားရတာဆိုင်ရတာပေါ့နော်လာမကောင်းတော့။ဒီတော့ကောင်းနေနေကောင်းနေဆို
လမ်းဦးစီးဌာနနဲ့ညှိနှိုင်းလှုပ်ဆောင်မှုအကြောင်းကြားထားပါတယ်အဲ့ဒီလမ်းပိုင်းဟာပြည့်စင်းနေတဲ့အတွက်ချိန်3နာရီဝန်းကျင်လောက်ပဲမောင်းရတဲ့အခီးကိုအချိန်6နာရီဝန်းကျင်လောက်ထိချေယူသွားလာနေရပါတယ်ဒဝဲအထီးကြီးလမ်းကိုထိုင်းနိုင်ငံကနေချင်းကိုယူပြီးအစင်းမြှင့်ဖို့ပြည်ထောင်စုဆိုရဖွဲ့ကပြီးခဲ့တဲ့အောက်တိုဘာလမှာစောပြတ်ထားပါတယ်